အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BC ကွန်ပျူတာသင်တန်းကျောင်းအမိကျေးဇူးပါတယ်ကျွန်တော်ဒီတခါပြပေးမယ့်အကြောင်းအရာကြတော့ကျွန်တော်ဒီ Microsoft ကိုပြီးတော့ကျွန်တော်ဒီ Excel နဲ့ကျွန်တော်ဒီဓာတ်ပုံတွေကို PDF ဖိုင်ဖြစ်နေကျွန်တော်တို့ပြောင်းလဲလို့ရတဲ့ဒီကိုတကယ်ချင်းတွေကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်Okay ရဆိုကျွန်တော်ဒီဗီဒီယိုလေးမစခင်လေးမှာကျွန်တော်ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါရခင်ဗျာကျွန်တော်ဒီတိုင်းဗီဒီယိုတစ်တွေကိုကြည့်နေတယ်ဆိုရင်တော့ဘေးအချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာကျွန်တော်ရဲ့ Facebook page နဲ့ Telegram တို့မှာလည်းလာရောက်အပ်ပေးကြဖို့ဖိတ်ခေါ်ပါတယ်။ Okay ရဆိုရင်ကျွန်တော်ဒီဗီဒီယိုစလိုက်အောင်ပါနော်။ဒီမှာကျတော့ကျွန်တော်တို့ဒီအသုံးပြုရမယ့် software ကျွန်တော်ဒီဖုန်းထဲမှာအသုံးပြုတာပေါ့နော်။ကွန်ပျူတာအမိတော့ကျွန်တော်တို့ကဒီ PDF ဖိုင်ဖြစ်နေပြောင်းလဲတာကျတော့ကျွန်တော်တို့လုပ်ပြရတာပို့ပြီးတော့လွယ်တယ်။တကယ်လို့ကျွန်တော်တို့ကကွန်ပျူတာမရှိဘူးကျွန်တော်ဖုန်းနဲ့လုပ်လို့မယ်ဆိုလို့ရှိရင်လည်းဖုန်းနဲ့အမိတော့ပြောင်းလို့ရမယ်နည်းပေါ့နော်။ Okay အဲ့ဆိုရင်ကျွန်တော်ဒီအသုံးပြုရမယ့် software ကြတော့ဒီ PDF converter ဖြစ်ပါတယ်။အဲ့ဒီ software ရဲ့ link ကိုလည်းပဲကျွန်တော်ရဲ့ဒီ video အောက်မှာ description မှာကျွန်တော်ထည့်ပေးထားမယ်ပေါ့နော်။ Okay အဲ့ဆိုကျွန်တော်ဒီ PDF software တွေကျွန်တော်ဝင်လိုက်မယ် converter ပေါ့နော်။အဲ့ဒီမှာဝင်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ကပထမဆုံးဘာလုပ်ရမလဲဆိုတော့သူ့ထဲကိုကျွန်တော်တို့ကဒီ file ရှိတဲ့နေရာကို location ရှာဖို့လိုတယ်ပေါ့နော်။အဲ့တော့ကျွန်တော်ကဒီ phone drive ကိုရှာမှာဖြစ်တဲ့အတွက်ကျွန်တော်ဒီအပေါ်နားလေးမှာရှိတဲ့ဒီဖုန်းပုံစံလေးကိုတစ်ချက်နှိပ်လိုက်ပါမယ်။ပြီးတဲ့အခါကျရင်ကျွန်တော်တို့ကဒီသွားရမယ့်နေရာကျတော့ကျွန်တော်ဒီဖုန်းဖွာရှိတဲ့နေရာပေါ့နော်ကျွန်တော်တို့ဒီ PDF ဖိုင်ဆိုလဲ PDF ဖိုင်ပေါ့ဓာတ်ပုံဆိုရင်လည်းကျွန်တော်ကအရင်ဆုံးကျွန်တော်ဒီဓာတ်ပုံပြောင်းပြလိုက်မယ်နော်ဒီမှာဓာတ်ပုံတွေပေါ်နေတဲ့အခါကျတော့အဲ့ဒီဓာတ်ပုံကိုကျွန်တော်တို့က PDF ဖိုင်ပြောင်းခြင်းဓာတ်ပုံပေါ်မှာတစ်ချက်နှိပ်လိုက်ပါနှိပ်လိုက်ပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာဒီပေါ်မှာတစ်ချက်နှိပ်လိုက်ပေါ့နော်အဲ့ပေါ်မှာနှိပ်လိုက်ပါနှိပ်ပြီးရင်ကျွန်တော်တို့ဒီဓာတ်ပုံရဲ့ size ကိုလည်းပဲဒီမှာချိန်လို့ရတယ်ပေါ့နော်ကိုပြောင်းခြင်းတဲ့ပမာဏပေါ့ဒီနေသားကိုကျွန်တော်တို့ပြောင်းလို့ကြိုက်သွားပြီဆိုရင်ပြီးရင်ကျွန်တော် okay ဆိုတော့နှိပ်ပေးလိုက်မယ်ပြီးရင်ကျွန်တော်ဒီမှာကြတဲ့အရေးသွေးကိုကျွန်တော်လုပ်လို့ရတယ်ပေါ့နော်ကျွန်တော်ကသူ့ရဲ့ default ပေးထားတာကျတော့ကျွန်တော်ဒီ median ရှိတယ်ဒီမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီမှာ letter size ရှိတဲ့ A4 size ပေါ့နော်ကိုကြိုက်တဲ့ size ကိုကျွန်တော်တို့ရွေးချယ်လို့ရတယ်ပေါ့နော်ကျွန်တော်ဒီ print ထုတ်တဲ့အခါကျရင်ဘယ်လို size မျိုးနဲ့လိုချင်လဲပေါ့ကျွန်တော်ကကြတော့ဒီမှာဒီ default တိုင်းပဲထားမှာပေါ့နော်ပြီးရင်ကျွန်တော်ဒီမှာ okay ဆိုတော့နှိပ်လိုက်ပါမယ်Okay နှိပ်လိုက်မယ်ပေါ့နော်အဲ့ဒါဆိုကျွန်တော်သူ့ကိုဒီမှာဖွင့်လိုက်တာနဲ့ဒီဓာတ်ပုံကကျွန်တော်ဒီမှာဒီ PDF ဖိုင်ဖြစ်နေကျွန်တော်တို့မြင်တွေ့ရပြီးဖြစ်ပါတယ်အဲ့ကြတော့ကျွန်တော်ဒီဓာတ်ပုံကိုကျွန်တော်တို့ဒီ PDF ဖိုင်ဖြစ်နေပြောင်းတာပေါ့နော်ပြီးတော့ကျွန်တော်ဒီ Word တို့ Excel တို့ကိုပြောင်းနေတယ်ဆိုရင်လည်းအဲ့တိုင်းပဲဖြစ်ပါတယ်ကျွန်တော်ဒီပုံလေးမှာတစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီဖိုင်ရှိတဲ့နေရာကိုသွားမယ်ပေါ့နော်ကျွန်တော်ကကြတော့ဒီဖုန်းစတိုးတဲ့ကိုသွားလိုက်ပါမယ်ပြီးရင်ကျွန်တော်ဒီနေရာမှာလိုက်ရှာကြည့်ကြည့်ပါဒီကျွန်တော်တို့ရဲ့ file ကဘယ်နေရာမှာရှိနိုင်မလဲပေါ့နော်ကျွန်တော်ဒီ document တွေကိုဝင်ကြည့်ကြည့်လိုက်မယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ Excel file တွေရှိတယ်ကျွန်တော်တို့ဒီလိုက်ရှာကြည့်ပါတော့ဒီမှာဆိုရင် Word Microsoft Word ပေါ့နော်ကျွန်တော်တို့က Word ကိုပဲပြန်ပါဒီ PDF ဟိုဟာကိုပဲဖြစ်ဖြစ်ပေါ့နော် Excel ကိုပဲဖြစ်ဖြစ်ကျွန်တော်ကြိုက်တာလုပ်လို့ရတယ်Okay ကျွန်တော်ဒီ birthday ဆိုတဲ့ Excel file တခုကိုကျွန်တော်ပြောင်းပြပေးမယ်နော်သူ့ကိုနှိပ်လိုက်ရုံပဲဘာမှအထူးတလဲခက်တော့မရှိဘူးနော်အဲ့ဒီမှာကျတော့သူသွားနေတဲ့ဟာကို file is loading ဆိုတဲ့ဟာမှာကျွန်တော်တို့ကအချိန်ခဏလေးပေးပြီးတော့စောင့်ပေးဖို့လိုပါတယ်ဒီမှာတော့ကျွန်တော်တို့ဒီမှာ okay တော့ဒါဆိုရင်ကျွန်တော်တို့ပြီးသွားပြီပေါ့နော်ပြီးသွားပြီဆိုရင် okay ဆိုတော့နှိပ်ပေးလိုက်ပါဒါဆိုရင်ကျွန်တော်ဒီ file လေးကိုကျွန်တော်တစ်ချက်ဖွင့်ကြည့်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော် PDF အနေနဲ့ကျွန်တော်တို့မြင်တွေ့ရပြီဖြစ်ပါတယ် Excel file ကိုပေါ့နော်Okay ရဆိုရင်ကျွန်တော်ဒီ Microsoft Word တို့ဘာလို့အဲ့လိုမျိုးကျွန်တော်လုပ်မယ်ဆိုလဲဆက်ပြီးတော့အဲ့တိုင်းပဲကျွန်တော်နှိပ်ပြီးလုပ်လိုက်ရင်လည်းအလွယ်တကူနဲ့ရတယ်ပေါ့နော် Okay ရဆိုရင်အားလုံးပဲအဆင်ပြေမယ်လို့ကျွန်တော်အနေနဲ့ထင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုကြည့်ရှုအားပေးမှုအတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ကျွန်တော်ဒီတိုင်းဗီဒီယိုတွေကိုကြည့်ချင်နေဆိုရင်တော့ဘေးကချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာကျွန်တော်ရဲ့ Facebook page နဲ့ Telegram တို့မှာလည်းလာရောက်အားပေးကြဖို့ဖိတ်ခေါ်ပါတယ်အားလုံးကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ Good luck bye bye